တန်းတို့ညီများဆိုတဲ့အခွင့်အရေးကိုရဖို့ကျမတို့အညာကိုသဘောတင်ထားရပါတယ်နားထောင်ပေးကြပါဦးဒီမိုကရေစီတန်းတို့ညီများအခွင့်အရေးရဖို့အညာကိုသဘောတင်ထားရတယ်တရားမှုကိုမတရားမှုစီမှာအသက်တွေနဲ့ပေးဝေခဲ့ကြရအညာရဲ့အလှတရားတွေကိုမိရှို့လိုက်လို့ရလာတဲ့ပြအစတွေဟာဘလောက်တန်ပါတယ်လဲတားပြောက်သွားတဲ့အမေအိုရီရဲ့မျက်ရည်စားတွေကိုတော့ဈေးမစစ်နဲ့ပေါ့ဗျာအိမ်ပြေးသားတယောက်စီရဲ့အတက်တစ်ချောင်းစီကရောပေါက်ဈေးဘလောက်မြောက်ပါတယ်လဲဒီမိုကရေစီကိုရဖို့အညာမှာမိကိုယ်လုံးအချိန်ဘလောက်ထုတ်ပေးရအောင်မလဲအမေအိုရီရဲ့မျက်ရည်တွေပိတ်တာချင်းဘလောက်ပေးရအောင်မလဲအိမ်ပြေးသားတွေရဲ့အသက်ဟာဈေးအပေါ်ဆုံးထင်ပါရဲ့ပေါ်လောလောကိုထုတ်တုံးထားတာဒီမိုကရေစီကိုရတဲ့အခါမြို့ကြီးပြကြီးကိုအရင်ဝေပေးလိုက်ပါအညာကတော့နာစရာတွေအရင်ရလိုက်ပြီမို့ပြပုံတွေအရင်ရှင်းရအောင်မယ်ဝေကြီးနှလုံးသားဖြင့်ရွေ့